Jesus Christ wa ala ba Merry Christmas ni nga ala ba ne tou yu da sa ni ne di nya di kachin no mya shin mya tin chouk ga ni pyo u si jin ba le di sin thai khon ga online live show ma pa win phit khe de a chang yin le yo pyo pya bi ba o okay Jesus mya tin ma de di ni nya ma jar jo kachin anu pinya shin mya a tin chouk ga ni phai cha pyo ma jo di Christmas season ma la yak pa win shin phit ba de imetan ma le pyo ba de ကျွန်တော်တို့ဒါအနုပညာညီကောင်မတော်မနဲ့ပြန်တွေ့ရတဲ့အချိန်မှာခံစားချက်ကရောဘယ်လိုရှိမလဲအဲတော်တော်လေးပြောပါရဲဘာကြောင့်မလို့လဲဆိုလို့ရှိရင်အခုအဲလာပေါင်းများစွာကိုဗစ်မှာကျွန်တော်တို့အိမ်မှာနေပြီးတော့မှကျွန်တော်တို့လိုမျိုးဘဝဖြိုးဖြိုးလေးနဲ့ရှိနေကြတယ်တယောက်နဲ့တယောက်မတွေ့ဖြစ်ကြဘူးပြီးလို့ရှိရင်ကျွန်တော်စင်ပေါ်မှာတချင်းဆိုရဘူးဆိုရလဲပဲအချိန်တွေကတိတ်မပြီးကြတဲ့အခါမှာအဲဒီလိုမျိုးပေါ့နော်ကချို့ကချင်အနုပညာရှင်များအတင်းကနေပြီးတော့မှစီစဉ်ပြီးတော့မှတကဘာလုံးကြီးလို့ရအောင်အဲစီစဉ်ပေးတဲ့ဒီ live show လေးမှာလာရောက်ပါဝင်ခွင့်ရတာအင်မတန်မှပျော်ပါတယ်အနုပညာညီကိုမောင်နှမတွေနဲ့ပြန်လည်ပြီးဆုံတွေ့ရတာလည်းအင်မတန်မှမင်္ဂလာတပါးပါပဲဟုတ်ပြီးတော့ကျွန်တော်တို့ဒါ social media မှာလည်းတွေ့ရတယ်ပေါ့နော်ဆရာအနေနဲ့ဒါလက်တော်မှာဒီပရဟိတနဲ့ပတ်သက်တဲ့အလုပ်တွေကိုလည်းအများကြီးလုပ်နေတာတွေ့ရတယ်ပေါ့နော်ဒါဆရာရဲ့ခံယူချက်လေးလည်းပြောပြပေးပါအောင်ခင်ဗျဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်မှအစွမ်းစားဘာမှမရှိပါဘူးဒါပေမဲ့ဒီလမှာမွေးဖွားတန့်စင်လာတော့သခင်ယေရှုဖခင်ရဲ့ချစ်ခြင်းမေတ္တာအပြင်ကျွန်တော်မှဘာတွေပေးနိုင်မလဲလူတွေကိုအပြုံးပေးနိုင်တယ်ဒါကြောင့်မလို့ကျွန်တော်အပြုံးပေးနိုင်တဲ့အတွက်ကြောင့်အပြုံးနဲ့တက်ဆိုင်တဲ့အရာလေးကျွန်တော်လက်လန်းမိတဲ့လောက်အုတ်တချက်တေးတဲ့ပွင့်မြုံမုံလောက်ပဲကျွန်တော်ဒီတက်ကြွေးရိုးတွေအထူးသဖြင့်ကျွန်တော်လူငယ်လူရွယ်တွေပြီးလို့ရှိရင်ဖခင်နဲ့ဖခင်ကြောင့်နေလည်းမတက်ရဘူးဖြစ်တဲ့အခါမှာဖခင်ကြောင့်နဲ့ဝေးကွာနေကြတဲ့လူငယ်မောင်မယ်တွေနဲ့တက်လန်းတက်စွမ်းနိုင်တဲ့လောက်ပေါ့နော်ကျွန်တော်လက်လန်းမိတဲ့လောက်လေးကျွန်တော်ကူညီပေးနေတာပဲဖြစ်ပါတယ်တောင်းရင်လည်းပဲဒီခရစ်မတ်လာရဲ့အနှစ်သာရကိုကျွန်တော်ဖျားပေးတဲ့အစွမ်းစားလေးနဲ့ပဲဆောင်ရွက်နေတာပဲဖြစ်ပါတယ်။ဟောဆရာအနေနဲ့ဟောဒါအနုပညာလမ်းကြောင်းမှာရောဘလို့ရှေ့ဆက်ပြီးတော့မှရှောက်လမ်းဖို့အတွက်စီစဉ်ထားရောရှိမလား။ရှိပါတယ်ကျွန်တော်ဘဝကတော့ဖျားသခင်ပေးတဲ့အမှုတော်ဆောင်လောကရဲ့အမှုတော်ဆောင်ဘဝရဲ့ဒီအနုပညာဘဝဒီနှစ်ခုပဲရှိပါတယ်။ကျွန်တော်ရဲ့ဘဝတက်ဆုံးတိုင်အောင်ဒီတတနာအမှုတော်နဲ့တကွာကြီးအနုပညာလုပ်ငန်းကိုလှုပ်ဆောင်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့လူမျိုးဖြစ်သောလုံဘော်လူမျိုးအနုပညာမှာတော်၎င်းဒီကချင်ကျွန်တော်ရဲ့ကချင်မျိုးနယ်စုအနုပညာအတင်းမှာတော်၎င်းမြမအနုပညာမှာတော်၎င်းဖျားရခင်အတုံးပြုတဲ့နေရာကန္တမှာကျွန်တော်အမြဲတမ်းပါဝင်နေမှာပါ။အထူးသဖြင့်ကျွန်တော်အခုချိန်ဒီအသက်အရွယ်မှာတော့ကျွန်တော်တရုတ်ဆောင်တယောက်အနေနဲ့ယက်တည်နိုင်ခြင်းမယက်တည်နိုင်တော်ညာလည်းပဲပါဝင်ပန့်ပိုးပေးသူတူအနေနဲ့အဆိုတော်အဆိုတယောက်အတင်ဖြစ်တော်လကောင်ကျွန်တော်နောက်တန်းကနေဒရိုက်တာလုပ်ပေးခြင်းအဖြစ်တော်လကောင်မြူထိုးမန်ထိုးလိုအပ်တဲ့ထမင်းချက်ဟင်းချက်နေရာကနေပြီးတော့မှတောင်းဆုံပေါ့နော်ဘုရားသခင်ခိုင်းတဲ့နေရာမှာအနုပညာအတွက်ဘုရားသခင်တဒနာအတွက်ဆက်လက်ပြီးရှင်သန်နေဦးမှာပါတချိန်ကဆရာအနေနဲ့ဒါမြန်မာဇက်လန်းနေမှာပေါ့နော်ပါဝင်ပြီးတော့မှဒါအနုပညာလှုပ်ရှားမှုတွေအများကြီးလုပ်ခဲ့တာလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီပုံမှာအခုဒီအချိန်နဲ့ရောက်လာတဲ့အချိန်မှာတော့ဒါဆရာအနေနဲ့ဒါအခုဝါသနာပါရာဘုရားညွန်ပြရဲ့လှုပ်တွေကိုပေါ့နော်ဒါလုပ်နေတာတွေလည်းတွေ့ရတယ်အဲ့ချင်းကြတော့ဆရာအနေနဲ့ဒီအနုပညာလုပ်ငန်းတွေကိုပြန်ပြီးတော့မှလက်ခံပြီးတော့မှလုပ်သွားဖို့အစီအစဉ်တွေကရှိမလားဒီအကြောင်းပြောနော်စိတ်ထဲမှာတော့တမျိုးဖြစ်ပါတယ်ကျွန်တော်လွန်ခဲ့တဲ့နှစ်တွေမှာမြန်မာဇာတ်ကားတွေမြန်မာအနုပညာလောကမှာခဏတာပေါ့နော်ကျွန်တော်လှုပ်ဆောင်ခဲ့ပါတယ်ရုပ်ရှင်ဗီဒီယိုဇာတ်ကားတွေလည်းဆယ်ကားကျော်ရိုက်ခဲ့ပါတယ်ဒီအရာအတွက်ဒီနေ့ကျွန်တော်ကကြီးစိုးတော်ချီးမွမ်းခြင်းမတပါပေါ့နော်ကျွန်တော်လောလောဆယ်ကတော့လှုပ်ဆောင်ဖို့ရန်အတွက်ကျွန်တော်စီမှာအခွင့်အလမ်းမရှိသေးပါဘူးတခြားအလုပ်တွေလည်းအများကြီးပြနေတဲ့အတွက်ကြောင့်ဖြစ်ပါတယ်တကယ်လို့များဘုရားသခင်အခွင့်အခါပေးခဲ့မယ်ဆိုလို့ရှိရင်ဘယ်အနုပညာကန္တမှာမှဆိုကျွန်တော်ကပါဝင်ဖို့အဆင်တင်ရှိပါတယ်လက်ရှိမှာကျွန်တော်ရဲ့အလင်းတစ်မီဒီယာတာသနာဆိုတဲ့လူမှုလုပ်ငန်းတွေလည်းကျွန်တော်လူငယ်လူရွယ်တွေကိုပြုစုပြုထောင်တဲ့လုပ်ငန်းတွေတကြီးရွယ်အိုတွေဒီဖဲချင်းခံအုပ်စုတွေပေါ့နော်ကျွန်တော်အထူးသဖြင့်မိုးရေးကြေးကြွန်ကြားရောက်နေတဲ့လူငယ်လူရွယ်တွေကိုကျွန်တော်ဂရုပြုလမ်းညွှန်မှုတွေလှုပ်ဆောင်နေတဲ့အတွက်ကြောင့်ဒီအနုပညာနဲ့နည်းနည်းလေးကင်းကောက်သွားသလိုဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပါဝင်ခဲ့ဘူးတော့ရိုက်ခဲ့ဘူးတော့မြန်မာဇာတ်ကားတွေမှာပါဝင်ခဲ့တဲ့တငယ်ချင်းတွေတရုတ်ဆောင်တွေဒါရိုက်တာတွေအားလုံးကိုလည်းအမြဲတမ်းစိတ်ထဲကနေပြီးတော့မှကပြုပါတယ်အမြဲတမ်းလဲတတိယနေပါတယ်အမြဲတမ်းလဲကျွန်တော်အမှတ်ရနေပါတယ်နောက်အခွင့်အခါကျရင်ကျွန်တော်ပြန်လည်ပြီးတော့ကြာရကန္တမှာပါဝင်နေအောင်ပါဟောဆရာအနေနဲ့ဒါအခုချိန်ဒီအပေးနေတဲ့ပရိသတ်တွေကိုလည်းနှုတ်ဆက်စကားလေးပြောပြပါဦးကျေးဇူးအများကြီးတင်ပါတယ်ကမ္ဘာလောကကြီးထဲမှာအများကြီးရှိတဲ့လူသားတွေထဲမှာကျွန်တော်လူမျိုးဇက်ခန်းစိန်ဆိုတဲ့လူတယောက်ကိုအားဖိတ်ခဲ့ဘူးတော့တစ်ချိန်တစ်ခါပြုံးပြခဲ့ဘူးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကိုမတိသေးတဲ့လူတွေကိုကျွန်တော်ကိုမမြင်ဘူးကြတဲ့လူတွေအားလုံးဒီကျွန်တော်အင်တာဗျူးလေးထဲမှာဒီအစီအစဉ်လေးထဲမှာမြင်ဘူးတွေ့ဘူးကြတဲ့လူအားလုံးကိုလည်းကျေးဇူးတင်ပါတယ်ချစ်ဆက်ပြီးတော့လည်းပဲကျွန်တော်အတွက်ကော၎င်းကဘာကြီးအတွက်တော့၎င်းအထူးသဖြင့်ကျွန်တော်ဒီခံစားနေရတော့ COVID-19 ကူးစက်ရောဂါဝေဒနာမှလည်းကျွန်တော်အမြန်ဆုံးလွတ်မြောက်ပြီးတော့အားလုံးကိုဖျားเจ้าနဲ့ကိုလုပ်ငန်းခွင်နဲ့ကိုစီးပွားရေးနဲ့ကိုမိသားစုနဲ့အတူတကွအမြန်ဆုံးလွတ်မြောက်ပြီးတော့ပျော်ရွှင်ကျမ်းမာသောဘဝအတ္တတာကိုပန်းဆိုင်နိုင်ကြပါစေလို့ကျွန်တော်နေဆုတောင်းပါတယ်။ကျေးဇူးတင်ပါတယ်။